ကျွန်တော်ဘဝရဲ့အနာဂတ်လမ်းတွန်းအကောင်းဆုံးပုံသက်သေများပြခဲ့တယ်ဘယ်သူပါပဲပြောပြောအဖေသဘောထားလေးကိုမျက်နှာတည်းအဖေဟာသာသမီနဲ့ဇနီးမယားတွန်းမေချွေမှုဘဝလုံးချုံမှုပေးခဲ့တယ်သူဟာပြောမဟုတ်ဘူးလက်တွေကြကြစန္ဒမူနာပြသူအဖေဟာရိုသားပြီးမာနာမရှိသူရိုင်းပင်လို့ကူဝေးများပေးကန်တတ်သမားတရားထိုင်သွားပြီဖယားကိုချစ်တဲ့သူအဖို့ထိုက်တဲ့တိုက်တဲ့ကားတွေမလိုပါဘူးလေရွှေငွေစည်းစိမ်မလိုဘူးအဖေကျွန်တော်မျက်နှာဆုံးအဖေစီကားမွေအဖေပုံသက်သေးเฮาจโนบัวเยอนาคตลั่นถั่วอกางซงปงตะติมะพยาเกเบดูบาเบเปียวเปียวอภิตบอทาลีโกเมโนเดอภิหาตาตะมีเนสนีเมยาถั่วရေထွေးမှုဘဝလုံးချုံမှုပေးခဲ့တယ်သူဟာပြောမဟုတ်ဘူးလက်တွေကြကြဇလမူနာပြသူအဖေဟာရိုသားပြီးမာနာမရှိသူရိုင်းပင်လို့ကူဝေးမြပေးကန်တတ်သမားတရားတိုင်းသွားပြီဖယားကိုချစ်တဲ့သူအဖို့ထိုက်တဲ့တိုက်တဲ့ကားတွေမလိုပါဘူးလေရွှေငွေစည်းစိမ်မလိုဘူးအဖေကျွန်တော်မျက်နှာဆုံးအဖေစီကားမွေအဖေပုံသက်သေးလိုပါဘူးလေရွှေငွေစည်းစိမ်မလိုဘူးအဖေကျွန်တော်လိုချင်ဆုံးအဖေစီကားမွေအဖေစိတ်ထားတွင်ကျွန်တော်မျက်